Hello, hello, my mingla. United show gani juzu bare. So di ni niya maro chano life matwa apje do bano. So jara Eric changa apyo thare lame FE plabo le baudi ne boi zima be examari piam ba labu shi lebo. Tali chano ni apyo doa jine bano. So Eric changa karo bano chano di now kan exam apye de Aaron Wan-Bissaka ye Harry Maguire ye Tyson Mopsi de Rasmus Højlund ye lame sakoni ani mashi me exam me di bano di le baudi ne. FE la poe zin ma a kong nung piyan pa wu shi de so bida tu confirm lo dwa de no da bian jan ru di Wan-Bissaka solution po no jan ru da bigger than di atin poe zin ma ta ngin ga li jin gui ni ba di ba sin ni ke jau ni tu piyo ta de so di exam ma tong yao slo ga li bao di ne poe zin ma piyan pa me po bia so ro da da jau wa ne to di diyan live ma dwa bi gu zura ka da jau ma kana li lo shi jan ru da po po ma chen ma di li bao di ne Manchester City di ne yo poe zin tu e jan ru da live shi ba de watch long shi ba de la bido join lo ya ba de okay so ro lo de ma di exam ma tong ga ye ji de bia no ye ji de so ro ga da cha mo Tyson ma ro Rasmus Højlund ne ma ba bene jan ru ga sa bu so lo shi yin li bao di lo bi yo tin ne poe zin ma jan ru ba man taw ma tait bi ro nyin le ha ma ma ho bu li bao di so ro ga twet tu premier league be phi phi no di europa league be phi phi FA player be phi phi taw shao so lo di lo kaung ni da သူတို့ရဲ့ဟိုအတင်းလိုက်ကလည်းကျွန်တော်တို့ကောင်းတယ်လို့ထည့်ကစားတဲ့ကစားမားတွေကလည်းသူတို့ရဲ့နည်းစနစ်နဲ့အဝင်ခွင့်ကျဖြစ်ပြီးသားဆိုတဲ့နေရာမျိုးမှာကျွန်တော်တို့ကတနည်းအားရမှာကစားမားတယောက်အားနည်းနေတယ်ဆိုလို့ရှိရင်ပြဿနာကတအားကြီးမှာဆိုတော့ Højlund ကအတင်းနဲ့လည်းအဝင်ခွင့်ကျဖြစ်နေပြီးသားဖြစ်တဲ့ဒီမတိုင်ခင်ကဆိုလို့ရှိရင်ဂိုရီတောက်လျှောက်တွင်းပြနေတဲ့ဒီဖောင်မှာသူရှိနေတယ်ဆိုတော့အတင်းတွေဘလောက်ရည်ကြည်တယ်လဲကျွန်တော်ကောင်းကောင်းတွေးနိုင်နေဗျာသူ့နေရာကိုကျွန်တော်တို့လည်းလို့တင်မှာ Rashford ကလည်းဝင်မကစားနိုင်ဘူးမကစားနိုင်ဘူးဆိုတော့ကျွန်တော်တို့က Fernandes ကို force night ပြီးကျွန်တော်တို့သုံးနေရတဲ့အထိအချီနီကပေါ့နော်ဖြစ်နေတာပေါ့ဆိုတော့ဒါကြောင့်လောလောဆယ်မှာ Rasmus Højlund ကအတင်းအတွက်တော်တော်ကြီးကိုအရေးကြီးလွန်းတယ်လို့လေဘောက်တင်းရဲ့ပွဲဒီမှာပြန်ပါမယ်ဆိုလို့ရှိရင်လည်းအတင်းရဲ့တိုက်စစ်မှာ war rate အရာပဲဖြစ်ဖြစ်အာ counter attack သွားဖို့ပဲကျွန်တော်တို့ဖြစ်ဖြစ် individuality ကိုကျွန်တော်တို့ပေါ့နော်ဒါဒီကစားဖို့ပဲဖြစ်ဖြစ် Højlund ဟာ imminent အရေးပါတဲ့ကစားမှာတယောက်ဗျာဒါကြောင့် Rasmus Højlund ပြန်ပါမယ်ဆိုတာမျိုးကအတင်းအတွက်ပေါ့နော်တော်တော်ကြီးကိုကောင်းမွန်တဲ့ဒါတက်ရောက်မှုဖြစ်လိမ့်မယ်လို့ကျွန်တော်ယူဆတယ်ဒါမှမဟုတ်သူဘယ်လိုပုံစံနဲ့ပါမလဲပေါ့ပွဲထွက်လူစင်းမှာထည့်လာမှာလားဒါမှမဟုတ်ဘူးဆိုလို့ရအခြေအနေကြည့်ပြီးတော့ဒုတိယမြန်မာထည့်မလားဆိုတာကတော့ Eric Ten Hag အတွက်တည်တည်ကြာဆုံးဖြတ်မယ့်အရာမျိုးပေါ့ဗျာ Wan-Bissaka နဲ့ Harry Maguire ကလည်းအရေးကြီးတယ်အဓိကအပြင်တော့ Harry Maguire ကဒီရာဒီမှာကျွန်တော်တို့တောက်လျှောက်ဆိုလို့ form ကကောင်းနေတာဗျာအဲ့ဒီတဲကမှ injury တွေခဏတိုင်းကြုံနေရပြီးတော့ဒါတောက်လျှောက်သူလို့သူ့ရဲ့ကောင်းနေတဲ့ momentum ကိုဖျက်ဖျက်ချသလိုကျွန်တော်ကဖြစ်နေတာနော် Rafael Barán လို့ချိနှစ်ဖက်တန်တဲ့ကစားမတွေအပြင် Junior Evans လိုမျိုး35နှစ်အရွယ်ကစားမကိုကျွန်တော်တို့ကလက်ရှိဥတည်နေရပြီးတော့သုံးနေရတဲ့ဆိုကြတဲ့ကခေါင်းကြီးလိုပလေယာမျိုးကိုဒီရာဒီမှာဘယ်လောက်လိုအပ်တယ်ကျွန်တော်တို့ကောင်းကောင်းသိနိုင်တယ် Box Defend ပဲဖြစ်ဖြစ်ပေါ့နော်တော်တော်တင်မှာအဲ့ဒီနေရာကောင်းနေပြီလေလို့ Harry Maguire လိုကစားမမျိုးကအတင်းအတွက် imminent အရေးကြီးတဲ့ကစားမဗျာဒါကြောင့်လောတင်မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကရောင်းချဖို့နှိစက်ခဲ့တယ်ဆိုပြီးမဲ့လေခေါင်းကြီးဟာ imminent အရေးကြီးပြီးတော့လေပေါင်းတဲ့ပွဲစဉ်မှာလေဖြစ်တင်ဘောတွေပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကျွန်တော်ရှင်းနိုင်မှု individuality ကစားနိုင်မှုဆိုလို့ရှင်အဲဒီမကွာရကို imminent လိုအပ်တယ်လို့ကျွန်တော်ယူဆတယ်ဟုတ်တယ်ဆိုတော့ junior events တို့ဘာတို့ကပွဲတိုင်းကျွန်တော်တို့ကိုအပြည့်တုံးလို့ရမှာမဟုတ်ဘူးတဘာနဲ့သာထိန်းကစားနေရတဲ့အနေထားဗျာ box defense မှာ imminent ကောင်းတဲ့ခံစစ်မှုဆိုပြီးမဲ့လေလို့နော်အဲဒီမကွာရကလည်း Eric Ten Hag ရဲ့ကျွန်တော် defense မှာ Liverpool တို့မျိုးကိုတောက်လျှောက်ကုကိုတိုက်စစ်ဆင်မဲ့နော်ဒါကျွန်တော်သာပွဲမျိုးမှာ imminent အရေးကြီးတဲ့ကစားမှာပါဆိုတော့ Wan-Bissaka ကဟိုဘယ်လိုပြောမလဲဆိုတော့အရေးကြီးတဲ့ကစားမှာတယောက်ရည်တွေတော့ကျွန်တော်မမြင်ဘူးတကယ်တမ်းပြောရရင်သိလားတိုးတော်လည်းပဲအဲကျွန်တော်တို့အတွက်လက်ရှိမှာအရေးပါတဲ့ player တယောက်လို့တော့ကျွန်တော်ယူဆတယ်ဟုတ်တော့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီတရားစီလုံးကိုကျွန်တော်ကြည့်ရင်အဲ့လောက်ကောင်းမနေဘူးဗျာကောင်းမနေတဲ့ပြင်သူ့ကိုလည်းကျွန်တော်ကဘာမှအားကိုးရတာမရှိဘူးတိုးတော်လက်ရှိကလပ်တင်းရဲ့အနေထားအရကျွန်တော်တို့ကြည့်ရင်ကျွန်တော်တို့ဒီ left back မှာဘယ်သူမှမရှိဘူးနော်ကျွန်တော်ဘယ်နောက်ခံကစားမှာပြင်းဒင်းဒီတော့ကိုတုံးနေရတယ်အမရာဘတ်ကိုတုံးနေရတယ်ဆိုတဲ့အနေထားမျိုးတွေဆိုတော့အဲ့ဒီနေရာမှာWan-Bissaka သာကျွန်တော်တို့ဘယ်တော့ပါလာမယ်ဆိုလို့ရှိရင်ညာတောင်မယ်ဒါပေမဲ့ညာနောက်ခံလူအဖြစ်လူဝီဒီယက်တို့ဘာတို့ကိုလေပေါင်းသင်းတဲ့ပွဲစဉ်မှာထုံးနိုင်ထိနိုင်မှုတွေကျွန်တော်မျှော်လင့်ရမှာပဲ။ဘာကြောင့်လဲဆိုတော့လူဝီဒီယက်တို့ဘာတို့ဘလို့ကစားမှလဲကျွန်တော်တို့သိတဲ့အတိုင်းပဲ။ဒါလောက်ကဒီရာဒီတောက်လျှောက်ကောင်းနေတော့အဲ့ဒီပဲချက်မှကစားလဲပြဿနာရှိမယ်လို့ကျွန်တော်မထင်ဘူး။သို့တော်လည်းပဲ Wan-Bissaka ကိုညာညမ်းထားပြီးတော့ဒီကိုဒါလောက်ကိုဘယ်နောက်ခံလူဖြစ်ကျွန်တော်ထားမယ်ဆိုလို့ရှိရင်တော့အတင်းအတွက် imminent ကောင်းမဲ့ဘောနော်ဒါ option ဖြစ်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့တော့အတင်းမှာမူဟာမက်ဆာလာတို့ဘာလို့လို့ကစားမားတွေနဲ့အဲ့ချင်းချင်းရှင်ရမှာဆိုတော့ဗျာဒါလို့လည်းမလွယ်ဘူးပေါ့တိုးတော်လည်းပဲလင်းလီလော့ဆိုပို့ပြီးတော့စိုးမှာအဲကြောင့်ယူရီချဲစီယာအများကြီးမရှိတဲ့ဘယ်နောက်ခံနေရမှာကျွန်တော်တို့ Wan-Bissaka က right back ပြန်ပါလာပြီဆိုလို့ရှိရင်ဒါလောက်ကိုကျွန်တော်တို့ဒါအပြောင်းအလဲဖြစ်သုံးလို့ရတယ်လို့ကျွန်တော်ယူဆတယ်ဗောနော်လေဘောက်လိုမျိုးအတင်းနဲ့တွေ့မှာဖြစ်တဲ့တွေ့ပဲကစားမားပဲပါလာအတင်းအတွက်တော့အများကြီးအားသာချက်ကမရှိပါဘူးတိုးတော်လည်းပဲလင်းလီလော့တို့ဗောနော်အမရာဘတ်တို့ကိုကျွန်တော်တို့ကဒီဘေဂျန်ကိုတုံးမယ်ဆိုတာမျိုးတစ်ဝ
when we saga demo, the digo dalugo donaga, pubido, da, gomone, piole pili, melu, general, you sari, bono, edit had a riches, ya, myai machine, and nitam yuma, lebaudin, general, secondi anima, afi plavi, general, came in, edibu, matine gama, general, digzama, don't also, a compian palavu, shidia, suramuga, then had to, yiji, a piole pituari, melu, general, you sari, so, you grow, beluminare. ကိုမနီဒီမှာဆွေးနွေးကြပါအောင်ဆိုတော့ channel လေးကို subscribe နဲ့ရသူဆိုလို့ရှင်နေပြီးတော့တောင်းဆိုပါရစေ နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ